ီရဲဘော်တွေကဆရာနာရှင်ကိုတော်လှန်ဖို့အတွက်ကိုအဲစစ်တင်နေတက်နေကြတဲ့ရဲဘော်တွေဖြစ်တယ်အဲ့ဒီကြောင့်သူတို့ကသူတို့တည်ဆုံးမှုကဟိုတာမန်အသွေးယူသားယူဟိုဆုံးရှုံးနေဆုံးရှုံးမှုမဟုတ်ဘူးကျွန်တော်တို့ဆုံးရှုံးမှုကအာစစ်အနာရှင်ကိုတော်လှန်ရင်းနဲ့ဆုံးရှုံးနေဆုံးရှုံးမှုအဲ့ဒီကြောင့်သူတို့နဲ့ထိုက်တန်နေအဲအတူပါအခမ်းအနားမျိုးလုပ်ပေးတဲ့နေလို့ကျွန်တော်တို့နားလဲတယ်ဒါကအဲ PDF အဲဒီသူတမလို့သားတယောက်ရဲ့ရောက်စင်းထားရဲ့အကုန်မှုပါဒီညီမသိထားသလားဆိုလို့ရှိရင်ဒီအကိုတို့တက်ခွဲကရဲဘော်တွေဒီ trainer ကနေပြန်လာတဲ့လမ်းမှာပေါ့နော်လင်းနေရကနေနှစ်ဦးကဆုံးပါသွားတယ်ဆိုပြီးတော့ Facebook မှာတွေ့လိုက်တဲ့ကိုဒီဖြစ်စဉ်အသေးစိတ်လေးကိုတစ်ချက်ပြောပြပေးပါအောင်ရှင့်တကယ်တမ်းကျတော့ကျွန်တော်စီအကြောင်းကြားတဲ့အချိန်ကသူတို့ဖြစ်ပြီးတော့နည်းနည်းကြာပြီပေါ့ပြီးတော့ကျွန်တော်ကလည်းသူတို့နဲ့အဝေးရှိနေတာကျွန်တော်ကတခြားတနေရာသွားနေတာသွားနေချိန်မှာကျွန်တော်ရှိဖုန်းဝင်လာတာအဲသူတို့ကသင်္နန်းသားအသစ်တွေဖြစ်တယ်အဲ့ဒီအတွက်ကြောင့်အဲကျွန်တော်တို့ဇလော့ဆယ်ရှိနေတဲ့စခန်းတနေရာကနေတခြားနေရာမှာသွားပြီးတော့သင်္နန်းသွက်တက်ကြတာအဲ့သင်္နန်းသွက်တက်တဲ့အချိန်မှာပေါ့နော်ဖြစ်တယ်ဖြစ်ဘူးဆိုတော့ကျွန်တော်လမ်းအကြောင်းကြားတယ်လမ်းကြောင်းကြတော့အဲကျွန်တော်သိရတယ်ကျွန်တော်သိရတော့မှအားချင်းကျွန်တော်တို့အဲ့သူတို့ရှိတဲ့နေရာကိုကျွန်တော်ပြန်သွားတယ်ဆိုတော့ဒါကတော့ကျွန်တော်သိရတဲ့အခြေအနေပေါ့နော်โอเคဒီအကိုတို့ post မှာပြောထားသလောက်ဆိုလို့ရှိရင်ပေါ့နော်ဒီလှေပေါ်မှာလူက6ယောက်ပါတယ်ပြီးတော့ဟို6နှစ်သွားတဲ့ခါမှာ9ယောက်ကကမ်းပေါ်ပြန်တက်နိုင်ပြီးတော့ဒီဆက်ဆချင်းမှာကတော့2ယောက်ကပျောက်နေတယ်ဆိုပြီးတော့သိရတယ်ကိုအဲ့ဒီ2ယောက်ကရောဘယ်သူတွေလဲတယောက်ကမော်ဘီယာပါတယောက်ကဂဂိတာပါဆိုတော့အဲတယောက်ကဒီရန်ကုန်ရှိပိုင်းတက်ကတူကအာပထမနှစ်ပါအီမီဂျာပထမနှစ်ပါနော်အဲနောက်တစ်ယောက်ကကျတော့အဲတတိယနှစ်ပါအီမီဂျာပဲနေနှစ်တဲ့ဖြစ်စဉ်ကဟိုဘာကြောင့်ဖြစ်တယ်လို့အကိုတို့ဘက်ကဟိုဘယ်လိုပြောမလဲစုံစမ်းသိရှိရလဲပေါ့အဲတင်းနန်းမှာတနက်သွားပြဖို့ရက်ပေါ့နော်တနက်လေ့ကျင်တာတနက်ပြတာလေ့ကျင်ရမယ်ရက်ပါဆိုတော့သူတို့မနက်9နာရီ8နာရီကျော်လောက်တင်းအဲသွားတယ်ပေါ့နော်တနက်တော့ပြည့်တဲ့နေရာသွားတယ်ကိုရောက်တယ်ကိုရောက်တော့သူတို့၈နိုင်တော့သွားကြရတယ်၈နိုင်သွားပြီးတော့တနက်ပြည့်တယ်တနက်ပြည့်တော့ဟိုသူတို့တွေတနက်ပြည့်ကြည့်ပြီးတော့၁၀နိုင်ခွဲပတ်ဝန်းကျင်လောက်မှာသူတို့ပြန်လာကြပြီးသွားလို့ပြန်လာတော့သူတို့ပြန်လာတဲ့အတုတ်ကစတုတ်တာမြောက်အတုတ်ပေါ့နော်လင်းနေတယ်လင်းနေတယ်ဆိုပြီးတော့အတန်ကြားတယ်အတန်ကြားတော့သူတို့ကပထမစနေရတင်လာတယ်နောက်တော့မှတကယ်ဖြစ်တယ်စီးပြီးတော့အဲ့ဒီကန်ဆက်ကိုပြင်းစင်ကြတာပေါ့စကန်နဲ့ကန်နဲ့အရင်ရောမဝေးပါဘူးပြင်းတဲ့အခါမှာသူတို့ကဘယ်လိုပြောမလဲအဲလိုမမီတော့သူတို့ဒီကလူတွေကမတွေ့လိုက်ကြဘူးမတွေ့လိုက်ဘဲနဲ့သူတို့ကပျောက်နေတာပေါ့အဲ့တော့တေမမားပါတာဟုတ်တယ်ဒီတင်နန်းသား6ယောက်ပေါ့နော်ဖလင်မောင်းနေသူတွေတက်ရောက်10ယောက်ပေါ့အဲ့ဒီ10ယောက်မှာအဲတင်နန်းသား9ယောက်နဲ့ဒီမောင်းနေတက်ရောက်ပေါ့နော်10ယောက်ကတော့ကမ်းမပြောက်လာတယ်အဲသူတို့2ယောက်ကတော့ပျောက်သွားတယ်တင်နန်းသားတွေကသူတို့ပြောပြချက်အရာပေါ့နော်ကျွန်တော်ပြန်သိရသူတို့ကပထမဆုံးကဲခံရတယ်ပေါ့နော်ကဲခံပြီးတော့သူတို့ကလေပေါင်းမှာသူတို့ကင်ထားကြတယ်ပေါ့နော်ပြေပေါင်းမှာကင်ထားပြီးတော့တခြားသူတွေလည်းကဲကြတယ်ကဲတဲ့သူတွေရွာသားတွေကဲကြတယ်ပေါ့နော်အဲနောက်ပြီးတော့တင်နန်းသားတချို့တင်နန်းသားတွေလည်းကဲကြတယ်ပြေပေါင်းမှာကင်ထားတဲ့အခါမှာတခြားသူတွေလာပြီးတော့ကဲတဲ့သူတွေလေပေါင်းမှာလာကင်ထားတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ကင်ထားတဲ့လေနံကတစ်ဖက်တည်းဖြစ်သွားတယ်နှစ်ဖက်မြကင်လို့ရှိရင်အဲလေရဒီလိုဖြစ်နေမှာဖြစ်ပြီမဲ့တစ်ဖက်လည်းမြကန်ပြီးတော့လေရလည်းနောက်တစ်ခုကအဲရှေ့ပထမ3ခေါက်သွားထားတဲ့အခြေအနေမျိုးမှာဝမ်ပိုက်ထဲမှာရေချန်နေရေရှိနေဆိုတော့သူတို့စတုတ်တမြောက်သွားတဲ့အခြေအနေမှာလေဝမ်ပိုက်ထဲမှာရေတွေကတော်တော်များနေပြီးတော့လေကိုသွားတဲ့အချိန်မှာလေရဲ့ဦးကဟိုရေလေရဲ့ဦးဘက်ကလေရဲ့ဦးကနေပြီးတော့ရေတော်တော်များများထိုးဝင်လာတယ်ပေါ့တော်တော်လေထဲမှာရေတော်များများသွားတယ်အဲဒါကြောင့်သူတို့ကဟိုလေဘောကနေခုန်ဆင်းကြတယ်ပေါ့နော်ခုန်ဆင်းပြီးတော့သူတို့ကဲကိုစင်းရတယ်သူတို့ကဲတယ်တဲမှာလဲသူတို့ပထမဆုံးကဲတယ်ဒါပေမဲ့အဲ့အများစုကလေနံကိုတစ်ဖက်တည်းခံနေတဲ့ကြောင့်လေကဟိုလဲနေတယ်ပေါ့လဲပြီးတော့သူတို့ဘက်ကိုစောင်းပြီးမြုပ်လာမြုပ်လာတော့သူတို့ကပြန်မြုပ်သွားပြန်ပြီးသူတို့ပြန်ရှာမတွေ့တော့ဘဲနဲ့ဂျန်နဲ့9ယောက်ကပဲ6ယောက်ပေါ့နော်လေမောင်းနေစမှာ6ယောက်ပဲကမ်းပေါ်ပြန်ပါလာဆိုတော့ဒါကတော့ဟိုကျွန်တော်လည်းသူတို့ပြန်ပြောကြပြန်ပြောပြချက်ကိုကျွန်တော်လည်းပြန်ကြားသိရတဲ့အခြေအနေပေါ့ဟိုညီမတိထားသလောက်ဒီတယောက်ကိုအရင်ဆုံးရှာတွေ့တယ်ပြီးတော့နောက်တစ်ယောက်ကိုကြတော့သုံးရက်မြောက်တဲ့နေ့မှာပြန်ရှာတွေ့တယ်ဆိုပြီးတော့သိရတဲ့ကိုဟိုသူတို့ကိုဘယ်နေရာမှာဘယ်လိုပုံစံနဲ့ရှာတွေ့ခဲ့တာလဲပြီးတော့သူတို့ကိုဟိုဘယ်လိုတွေရှာဖွေမှုတွေလုပ်ခဲ့ရလဲဆိုတော့လည်းအသေးစိတ်ပြပြပေးပါလားရှင့်ဆက်အဲ့
ဟိုဘောနော်အချောင်းကြတော့ကျွန်တော်တို့အဲ့စကန်ကိုသွားတယ်ရောက်တဲ့အချိန်မှာအဲကန်ဆာမှာလူတွေအများကြီးဖြစ်နေပြီရွာသားတွေရောကျွန်တော်စကန်အဲကျွန်တော်စကန်ကတင်နန်းသားအဟောင်းတွေရောတင်နန်းသားအစ်စ်တွေရောဘောနော်ပြီးတော့အမှအခြားကဲမဲ့သူတွေရောတော်တော်ပြပန်းခက်မြလှောက်ရှာဟိုဟာရှုပ်နေကြပြီလေနေတယ်ရှောက်ရှာကြတယ်ရင်ကုန်ပြီးလဲရှာကြတယ်သူတို့ပြောပြချင်းအရာအဲ့ဒီမိရဲ့မြင်ရတဲ့မိရဲ့အပေါ်ပိုင်းကတိတ်စီးစီးလာတိတ်မတွေ့ရအောင်ဒါပေမဲ့ငုတ်တဲ့သူတွေကအောက်မှာတော်တော်ရေစီးတန်တယ်လို့ပြောတယ်ဂျီအောက်ကပြီးအောက်ကတဲတယ်တဲတယ်များတယ်ပေါ့နော်ဆိုတော့အဲသူတို့ကိုအဲ့မှာရှာတယ်မြောက်တဲ့အဲ့ကန်တိုင်းခွဲတွေရပဲရှာတယ်ကျွန်တော်တို့ရောက်တဲ့အချိန်ကသူတို့မြုပ်တဲ့အချိန်နဲ့နှစ်နိုင်လောက်กว่าနေပြီကျွန်တော်ရောက်တဲ့အချိန်မှာနှစ်နိုင်ရှိနေပြီကျွန်တော်မေဟိုအချိန်နေဘယ်လိုရှိနိုင်လဲအသက်ဘယ်လိုမှတော့ပြင်မရှိနိုင်ဘူးကိုယ်တကယ်လို့သူတို့မြုပ်ပြီးလို့တနေရမှာသူတို့ကန်ကောင်းထောက်မှသွားနေပေါ်လို့ဟိုပေါ့နော်စုတ်တံမျိုးရှိနေတာအဲ့မျိုးနဲ့ချက်တစ်ခုပဲရှိတယ်တခြားမျိုးနဲ့ချက်ကတော့မရှိဘူးဘာလို့နှစ်နိုင်ကြာတော့ဟိုကြာလိုက်ပြီတယ်နှစ်နိုင်ကြာတော့ရေအောက်ထဲမှာဘူးမှမနေနိုင်ဘူးဒါတော့ကျွန်တော်လက်ခံရမယ့်အချိန်တွေပေါ့ဆိုတော့โอเคအဲ့နဲ့ကျွန်တော်တို့အဲစောင့်ကြတယ်ပေါ့ရှာဖွေမှုစောင့်ကြတယ်ကျွန်တော်တို့ဟွာလောက်မှပြန်လာတယ်ပေါ့နှစ်နိုင်ကြော်လောက်မှကျွန်တော်တို့ပြန်လာတယ်နှစ်နိုင်3နိုင်လောက်မှပြန်လာတယ်ပြန်လာတဲ့အချိန်မှာ3ကျွန်တော်တို့ရွာကိုကျွန်တော်တို့နေတဲ့နေရာကိုရောက်တယ်ပေါ့ကွာရွာနောက်ကိုပေါ့ရွာနောက်ရောက်တဲ့အခါမှာကျွန်တော်ဖုန်းဝင်လာတယ်ပြန်တွေ့ပြီလို့ဖုန်းဝင်လာတယ်ပြန်တွေ့ပြီဟိုဘဝိနှခုလုံးတွေ့ပြီပေါ့နော်ကျွန်တော်ကဘဝိနှခုလုံးတွေ့လိုက်ပြီဆိုပြီးကျွန်တော်နားလည်လိုက်တယ်အဲ့ဒါနဲ့ကျွန်တော်အသေးအတန်ပြေးသွားကျွန်တော်တို့အဲမြေချအိုးအဲ့ဆိုရင်ကျွန်တော်ကအဲ့ဆိုမနက်ဖြန်ကြောက်လို့ရှိရင်မနက်ဖြန်မနက်ကျွန်တော်စိတ်ကချချင်တာဘာလို့မနက်ဖြန်မနက်လင်းချင်းချင်းကျွန်တော်အသေးချာရနေအဲလှုပ်ဆောင်ကြလှုပ်ဆောင်ပြီးတော့ကျွန်တော်ချတာပေါ့အခင်းကျွန်တော်ရွာတလေးကအဲ့လိုမရအောင်အားချင်းအစင်းတွေကိုအားချင်းနေချင်းပြီးချဆိုတော့အဲ့နဲ့ကျွန်တော်အားချင်းဖုံးကြီးကိုကျွန်တော်ပင့်တာလေးနောက်ပြီးကျွန်တော်စခန်းမှာကြံခဲ့တဲ့လူတွေအများစုကိုကျွန်တော်ဒီနေ့တော့ကိုခေါ်ဖို့ကားစီစဉ်နိုင်အားချင်းတို့ကိုကျွန်တော်ပထမနေ့နေချရတယ်ပေါ့ဆိုတော့အဲအဲ့ဒီရောက်တော့မှကျွန်တော်သိရတာကဘောရီနှစ်ခုပဲတစ်ခုပဲဖြစ်နေတာဘာလို့ကျွန်တော်ပြောတော့နှစ်ခုလို့ပြောပြီးဘာလို့တစ်ခုလည်းဖြစ်တာလဲဆိုတော့ဟုတ်တယ်ပြန်တွေ့တဲ့အခါမှာသူတို့ကိုအဲနှစ်ယောက်လုံးတွေ့တာနှစ်ယောက်လုံးကရေအောင်ဖလျက်သားဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွေ့ရတာဒါပေမဲ့ဆယ်တဲ့အခါမှာသူတို့ကိုဟိုဆွဲတင်တဲ့အခါမှာအဲဘယ်လိုပြောမလဲတယောက်ကကျိုးနဲ့ပြက်ပြီးတော့ကျိုးပြက်ပြီးအလေးချိန်မခံနိုင်ဘူးကျိုးပြက်ပြီးနောက်တစ်ယောက်ကပြန်ကျခဲ့ပြန်ကြတော့ပြန်ဆန်းတဲ့ခါမှာမရှာမတွေ့တော့အဲ့လိုမျိုးကျွန်တော်ပြန်သိရတာအဲ့ဒါနဲ့ရှာမတွေ့တော့ပဲねကျွန်တော်အဲ့နေ့မှာပဲဟိုအဲ့ပထမတွေ့တဲ့တယောက်ကိုပဲကျွန်တော်တို့အရင်မြေချလိုက်ရတာအဲဒုတိယနေ့ကျွန်တော်တို့ဒုတိယနေ့အဲကျွန်တော်တို့တနေကုန်သောက်ဆောင်တယ်နှစ်ပိုင်းကနေစပြီးတော့နေ့ပိုင်းမတွေ့ဘူးအဲရွာသားတွေရောအဓိကရွာသားတွေပြောတာပေါ့နော်တော့နှစ်ရက်မြောက်ဖြစ်တော့ရင်မတွေ့ဘူးဆိုပေမဲ့သုံးရက်မြောက်နေ့တော့အနောက်ပိုင်းတော့ပေါ်ပြီပေါ်ဘူးကတော်တော်ပေါ်ပြီပေါ့နော်အဲ့လိုပြောတယ်ဒါနဲ့ကျွန်တော်တို့ကလည်းသုံးရက်မြောက်နေ့မနက်ကိုပဲကျွန်တော်တို့စောင့်မြောက်ပါတယ်ပြီးတော့ကျွန်တော်တို့ကလည်းပုံမှန်လို့ထင်ပါတယ်သုံးဆိုတော့တကယ်လည်းအဲ့ဒီမနက်မှာကျွန်တော်တို့ဆက်သွဲလာတယ်လောက်ဘော်ဒီကိုတွေးပါပြီပေါ့အဲ့ဘော်ဒီတွေးတဲ့နေရာအဲ့စောင့်မြောက်တဲ့နေရာကနေပြီးတော့ခက်လန်းလန်းဖြစ်သွားတယ်ခက်လန်းလန်းမှတော့တွေးရတော့ပြီးတော့အဲ့ဒါကိုဟွာနဲ့ဆက်လေးနဲ့တင်လာပြီးတော့နောက်ကိုကျွန်တော်မြေချမယ်နေမှာတော့တော့ချာဒါတော့ပြန်တွေ့ရအခြေအနေပါအဲ့တော့ဒုတိယတစ်ယောက်ကိုတတိယနေ့မှာပြန်တွေ့ရတဲ့အခြေအနေ၃ရက်မြောက်ဖြစ်တဲ့အတွက်ကြောင့်ဘော်ဒီအခြေအနေကလည်းဟိုပုံမှန်ခန္ဓာကိုယ်တော့ဟိုကြီးထွားနေဒီခုနကတော့ဟိုကိုစီယာလင်ပြောသွားတယ်ပေါ့ဒီပထမအရင်ရှာတွေ့တဲ့တစ်ယောက်ကိုဒီညရင်းချင်းဟိုတကြူပြီးတော့ဒီနာယီလောက်ပြလိုက်ရတယ်ဘူတိုင်းမဲ့ဒီ၃ရက်မြောက်နေ့မှာပြန်ရှာတွေ့တဲ့တစ်ယောက်ကိုကြတော့ဒီနာယီကိုဟိုအခမ်းအနားပုံစံနဲ့ပါလုတ်ပေးလိုက်နိုင်တယ်ဆိုပြီးတော့ဒီ Facebook ပေါ်မှာလည်းတွေ့လိုက်တယ်ဟိုဒီအကြောင်းအသေးစိတ်ကိုလည်းပြောပြပေးပါအောင်ရှင်ပထမတစ်ယောက်ကညဘက်ကြီးဖြစ်တဲ့ကြောင့်ကျွန်တော်အများကြီးဘာမှမလုပ်နိုင်ဘူးတေချာကဒီရဲဘော်တွေကအဲဆီအနာရှင်ကိုတော်လန်ဖို့အတွက်ကိုအဲစစ်တင်နဲ့တက်နေကြတဲ့ရဲဘော်တွေဖြစ်တယ်အဲ့ဒီကြောင့်တို့ကတို့တေဆုံးမှုကဟိုတာမန်ဟိုသွေးဥသားယူဟိုဆုံးရှုံးနဲ့ဆုံးရှုံးမှုမျိုးမဟုတ်ဘူးကျွန်တော်တို့ဆုံးရှုံးမှုကအာစစ်အနာရှင်တို့တော်လိုင်းနဲ့ဆုံးရှုံးနဲ့ဆုံးရှုံးမှုအဲ့ဒါကြောင့်တို့နဲ့ထိုက်တန်နဲ့အဲအတူအခမ်းအနားမျိုးလုပ်ပေးတဲ့လူကျွန်တော်တို့နားလဲတယ်တို့နှစ်ယောက်ရဲ့မိခင်တရင်ဖြစ်နေတယ်ဆိုတော့မိခင်တရင်အဲကျွန်တော်တို့ကတို့ရဲ့မိသားစုတက်ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကပို့ပြီးတော့အချင်းချင်းမဟုတ်ဘဲနဲ့အဲအချင်းချင်းနဲ့ပွဲရတယ်လောက်မယ်ပေါ့နော်ကျွန်တော်အဲ့လိုပဲစဉ်းစားတာ
ဒါပေမဲ့ရွာကအဲ့တရင်တွေလည်းကြားတော့ဒီနောက်ပိုင်းဝင်အဲ့တော့ရွာကကျွန်တော်တို့တရင်တွေလာမေးကြတယ်တရင်လာမေးကြအော်ကျွန်တော်ဥက္ကဋ္ဌတို့ရောအခြားတရင်လာမေးရခါမှာကျွန်တော်ဒီကြောင့်ပြန်တယ်ဥက္ကဋ္ဌတို့ရွာမိသားစုတွေရောအာဟိုဝိုင်းကူကြမယ်ပေါ့နော်ငွေကြီးလည်းဝိုင်းကူမယ်လောက်အားလည်းဝိုင်းကူမယ်အကုန်ဝိုင်းကူမယ်ပေါ့နော်ဘာလို့ဝိုင်းကူမှလဲဆိုတော့သူတို့ကဟိုသူတို့ပြောတဲ့စကားတွေပါပေါ့နော်ဟိုဒီတိဆုံးရတဲ့လူတွေပေါ့ကျွန်တော်တို့တွေအားလုံးကတနေ့တနေ့တကြေးရနေပြီးတော့လာပြီးတော့စစ်အာဏာရှင်ကိုတော်လှန်ဖို့အတွက်အဲစစ်ပညာကိုခက်ခဲလာတင်ကြတာဒီဘက်ဒီမှာအဲ့အတွက်ကြောင့်တိဆုံးရတဲ့အဲရဲဘော်တွေကသူတို့သားသမီးတွေဖြစ်တယ်အဲ့အတွက်ကြောင့်ဟိုသူတို့ရဲ့သွေးတော်သွေးမတော်သားမဆက်ပဲမြင်တယ်သူတို့ကသူတို့သားသမီးတွေဖြစ်တယ်ပြည်သူ့ရဲ့သားသမီးတွေဖြစ်တယ်ဆိုတော့အဲစိတ်နဲ့သူတို့တကယ်ကိုဒီမှာလာကူညီကြတာရွာလုံးချို့ကိုကျွန်တော်တို့လာကူညီကြတာကျွန်တော်တို့နေဘာမှအများကြီးလုပ်ကြရအောင်မလုပ်ဘူးအဲ့ဒါကြောင့်မို့ရွာတရွာလုံးဝိုင်းလို့ပြီးတော့ကြောင့်ဟိုဘယ်လိုပြောမလဲအဲငါရက်လေဟာပို့ပြီးတော့ကြီးသွားတယ်ရွာဖုံးချောင်းနေရာလဲကျွန်တော်တို့ခွင်ကြီးရဲ့ကျေးရွာလူတို့ကလဲကျွန်တော်တို့ခွင်ကြီးရဲ့ဆိုတော့အဲ့ညံမှာကျွန်တော်ဘာအောင်မင်းလဲဆိုတော့လေရက်ရွာလူတို့ပဲပြောပြောကျွန်တော်တို့ပြည်သူလူတို့ပဲပြောပြောပေါ့နော်အဲ့လူတို့ကကျွန်တော်တို့ PDF တက်သားတွေကို PDF တက်သားအပြင်ပေါ့ဗျာတခြားဆေးအနာရှင်ကိုတော်လံမဲ့ဘာသူမဆိုသူတို့အနေနဲ့ဒီကာလမှာဟိုရင်ဝဲမချားသူတို့တကယ်ကိုစိတ်ရင်းနဲ့စောက်စောက်ဖို့ကူညီပေးဖို့အသင့်ရှိနေဆိုတော့ကျွန်တော်တွေ့ရတယ်ဒီကျွန်တော်ပြောကြားနေမှုတွေကြီးရလူကတော့ကူညီနေမှုတွေလူလူအားလုံးကဒီပြည်သူကာကွယ်တပ်မတော်သားတွေကိုရင်ဝဲမချားစောက်စောက်ထားပါရဲ့မိဘတပ်ဖွဲ့စောက်စောက်ထားပါရဲ့ဆိုတဲ့ဟာသက်ဆိုင်တဲ့မိသားစုတွေကျွန်တော်ပြန်သိသေးတယ်ကျွန်တော်တို့လည်းပြန်ပြောပြမှာပဲဒါပေမဲ့သက်ဆိုင်ရမိသားစုတွေကလည်းဒီမှနေကြည့်ပြီးတော့အားလုံးဘယ်လိုပြောမလဲသူတို့သားသမီးတွေနှစ်ယောက်ဆုံးသွားခြင်းဟာအလားအသက်မဖြစ်ခဲနဲ့တော်လိုင်းရဲ့အတွက်ကတော့တဏျာကနေပတ်ဝင်ခဲ့တာဖြစ်တယ်ဆိုတော့ဟိုသူတို့လည်းသိမှာပါဒါပေမဲ့ကျွန်တော်တို့ကအများသိစီခြင်းသူတို့တည်ဆုံခြင်းကအလကားရမဖြစ်ဘူးသူတို့တည်ဆုံခြင်းဟာတော်လိုင်းရဲ့အတွက်အထောက်ပံ့တစ်ခုဖြစ်ပါတယ်သူတို့တည်ဆုံမှုကိုပြည်သူလူထုကလစ်လူမရှိပါဘူးအကုန်လုံးတတအားနဲ့ထက်ပိုတဲ့ပတ်ဝင်နိုင်စွာအကူညီနိုင်စွာရတယ်ကူညီပါတယ်ဆိုတော့မိသားစုကိုကျွန်တော်ဒီကနေအတိပေးခြင်းပါဟုတ်ကဲ့ပါကိုရီဒီဖြစ်စဉ်ကိုကြားသိရတော့ဟိုအရင်ကစိတ်မကောင်းဖြစ်ရပါတယ်ဒီဆုံးဖြတ်သွားတဲ့ရဲဘော်၂ယောက်နဲ့ပတ်သက်ပြီးတော့ဟိုဒီအသေးစိတ်ဒီအကြောင်းအရာလေးကိုလည်းညီမအနေနဲ့သိချင်တော့လေဟိုသူတို့နဲ့ရင်းနှီးတဲ့ရဲဘော်တွေရှိလို့ရှိရင်လည်းညီမအနေနဲ့မေးချင်ပါတယ်ရှင့်ဟုတ်ကဲ့ပါဟိုဒီဆုံးဖြတ်သွားတဲ့၂ယောက်ကခုနကကိုစီယာလွေပြောလို့သူတို့တွေကဒီအရင်တော့ကဒီចောင်းသားတွေဖြစ်တယ်ဆိုတာကိုသိရတယ်ဟိုဒီတော့သူတို့တွေကဟိုအသက်ကဘယ်လောက်တွေရှိကြပြီလဲပြီးတော့အကိုနဲ့ဟိုဘယ်တော့မှစပြီးတော့သိခဲ့တာလဲဒါကိုလည်းပြောပြပေးပါအောင်ရှင့်အာကျွန်တော်နဲ့ယင်းဒီတဲ့ရဲဘော်တယောက်ကတော့ဒီကခုနမော်ဘီယာပါနော်မော်ဘီယာရဲဘော်ပါဒီသူအတက်ကတော့25ရှိပါပြီဗျ25သူကဒီ image တတရားနဲ့ចောင်းသားတယောက်ပါပဲဟုတ်ဝန်ထမ်းလုပ်ငန်းလုပ်တယ်ဝန်ထမ်းလုပ်ငန်းလုပ်ပြီးတော့ဒီခက်ခဲတဲ့ကာလမှာသူကိုယ်ပိုင်စီဝိုင်းရေးလုပ်မယ်ဆိုပြီးတော့သူဖြတ်ပြေးလုပ်ငန်းသူလုပ်ခဲ့တယ်ပါနော်ဆိုတော့အင်းကာလမှာမှဒီလွန်မြောက်နေမျိုးရောက်ရှိနေဆိုမှကျွန်တော်နေမှာဆက်သွင်းပြီးတာပါနော်အပေါ်တယောက်เนี่ยฉိတ်ဆက်ပြီးတော့သူဆက်တွေ့မိရပါ့။ तू မရှိတော့တဲ့နောက်ပိုင်းဟိုရဲဘော်ရဲဘက်တယောက်နေနဲ့သူ့အကြောင်းနေလဲစဉ်းစားမိမှာပဲ။ဒီတော့ तू เนี่ยပတ်သက်တဲ့အမှတ်တရကိုလည်းပြောပြပါအောင်ရှင့်။ဒါဒီရဲဘော်ရဲတဲ့မှာလည်းပြောပြောရှင်းရှင်းနဲ့တက်တက်ကြွကြွနဲ့အဟိုနေလှုပ်ဆောင်ခဲ့တယ်ပေါ့။အဲ့ဒါသူကဒီဖြစ်သွားတဲ့ဒီမောက်တဲ့ကိစ္စမှာဒီလိုကြားရဲဆိုတာလည်းသူ့ချီမှာလည်းကြီးကြီးမားမားဒဏ်ရာရှိနေတော့ရှိနေတဲ့အတွက်ကကျွန်တော်ထင်တယ်ပေါ့နော်ဒီသူ့ကိုကယ်ပေးခဲ့ပေမဲ့သူလက်တစ်ဖက်ကပြောမဆိုရင်တန်ရာကြီးချက်ရှိတာဆိုတော့လက်တစ်ဖက်ကအဆင်မပြေဘူးခုနအဆင်မပြေတဲ့ဘက်မှာဒီတခြားတယောက်ကကယ်ပေးခဲ့မယ်ဆိုပေမဲ့လည်းဒီယူနီဖောင်းတွေဝတ်ထားတာတို့ပါဆိုရေထဲမှာကြတော့ဟောသူသူ့ကိုသူဟိုပြောလို့ပြောရမယ်သူ့ကိုသူအားကိုးဖို့အတွက်ဆိုရင်တော့တခြားလူကူညီရခဲ့ရင်တော့မှသူအဆင်မပြေဘူးဖြစ်နေတာပေါ့ကြောင့်အားကြောင့်မို့ဒီတော့အဲ့လိုအကြောက်လို့ထင်ပါတယ်မဟုတ်ဆိုလို့ဆိုရင်ကျွန်တော်ရေဘော်တွေကဒီကြဆုံးမှာတော့မဟုတ်ပါဘူးနော်ဒီစီမောင်းရတော့ပါဟုတ်ဟိုဒီဆုံးဖြတ်သွားတဲ့ရေဘော်ကဒီចောင်းသားဖြစ်တယ်ဆိုတာသိရတယ်ဆိုတော့သူ့ရဲ့အသက်ကရောဘယ်လောက်ရှိပြီလဲပြီးတော့ဒီအကိုနဲ့ဘယ်တော့မှစပြီးတော့သိခဲ့တာလဲဆိုတာလည်းပြောပြပေးပါလားဟုတ်ကဲ့ကျွန်တော်သူ့အသက်ကတော့22နှစ်ရှိပြီပေါ့ဟောကျွန်တော်လည်းစသိတာတော့တက္ကသိုလ်ဖက်စီယာစတက်တဲ့ကကျွန်တော်စပြီးသိတာじゃဟုတ်ခင်လာတာပြောရမယ်ဆိုရှင်တော့အော်လို၄နှစ်ကြော်ပြီဟုတ်
ဒီလိုမမျောလင့်ထားရဖြစ်ရဆိုပြီးကြုံခဲ့ရတဲ့ခါကျတော့ဟိုဒီအကြောင်းကိုရောသူတို့ရဲ့တက်ဆိုင်ရာမိသားစုအသီးသီးကိုအကြောင်းချပြီးသွားပြီလားပြီးတော့မိသားစုဘက်ကရောဟိုဘယ်လိုတုံ့ပြန်တာရှိလဲသူမိသားစုတွေလည်းဖြစ်ဖြစ်ချင်းနေပါမယ်အကြောင်းဒီကဒီဆရာတွေကအကြောင်းကြားပြထားတယ်အဲ့ပြီးတော့သူ့ရဲ့မိဘတွေကလည်းကျွန်တော်ကိုဖုန်းပြောဖို့ဟောဖြစ်တော့ request လုပ်တော့ကျွန်တော်လည်းပြောရခြင်းပါသူတို့ကသူသားတို့ကအခုံယူပါတယ်ဗောသူသားဟိုသူတို့ဒါဟိုမလိမ်မာခဲ့တာတွေအဲ့လိုဟိုသူတို့ပြန်မှာသူငယ်ဆိုတော့အိမ်ထဲပတ်သက်ပြဿနာတွေကပုံမှန်တက်နေကြကိစ္စတွေရှိရလေအဲ့လိုကိစ္စတွေပုံမှန်လည်းပြစ်မိဘူးပါဘူးအာသူတို့ဒါရဲ့ဆုံးချုံးမှုကဘယ်လိုပြောရမလဲဟိုအများလူတယောက်အနေနဲ့ဆုံးချုံးကဆိုပြီးတော့ပြောပြီးတော့ကျွန်တော်အဲ့လိုတော့ပြန်ပြောရပါတော့နော်ဟုတ်ကဲ့ဟိုအဲ့ဒီရဲဘော်ဆိုလို့ရှိရင်ဒါအကိုနဲ့ဟိုရင်းနှီးလာလဲကြပြီဆိုတော့ကို့အနေနဲ့လည်းအများကြီးခံစားရတဲ့အပိုင်းတွေရှိမှာပဲဟိုဒီတော့ဟိုအကိုရဲ့စိတ်ထဲမှာသူကဘယ်လိုလူမျိုးလဲပြီးတော့သူနဲ့ပတ်သက်တဲ့ဒီမှတ်မှတ်ရရအမှတ်တရတခုလောက်ဟိုပြောပေးပါအောင်ရှင့်အာဟုတ်ကဲ့သူကဘယ်လိုလူမျိုးလဲဆိုတော့ဟောအရန် supportive ဖြစ်တဲ့တငယ်ချင်းတယောက်လို့လည်းပြောရရပြီးတော့အရန်ကျင်နာတဲ့တယ်ဗျပြီးတော့အရန်လည်းပျော်ပျော်နေတဲ့တယ်ကျွန်တော်စိတ်တဲ့ကြရဲ့အချိန်ဒီမှာဆိုရှင်လည်းအမြဲအားပေးခဲ့တယ်သူကကျွန်တော်ပြဿနာတစ်ခုရှိတာလို့ရှင်လည်းတိုင်းမင်းရင်ဝင်ကြရလဲသူပဲရှိတာဆိုတော့အဲကျွန်တော်ဆိုရှင်သူကကျွန်တော်အတွက်တော့တငယ်ချင်းဆိုတာထောက်ပို့ပါမိသားစုဝင်တယောက်လိုပါဟုတ်ပြီးတော့အမှတ်တရအနေနဲ့ဆိုတော့ကျွန်တော်ပေါင်းတင်လာတဲ့ကြာရသောအများရရှိတယ်ဒါပေမဲ့ဟိုဟာဒီနောက်ဆုံးဟိုဒီတလောကပဲဖြစ်ခဲ့အမှတ်တရပဲပြောမှာဆိုရှင်ကျွန်တော်ကဒီ gravity ကျွန်တော်ကရေးရလေအဲကျွန်တော်ကဒီဟိုဒီကျွန်တော်ကသူ့လက်ဆိုင်ဒီတော်ရဲရောက်နေတယ်နည်းနည်းကြာပြီဆိုတော့ကျွန်တော်ဒါရမလုပ်ဖြစ်တော့နည်းနည်းကြာပြီပြီးတော့ဒီမှာတော့အဲ့လိုပစ္စည်းကြီးရရလွယ်တကူဝယ်လို့မရအောင်အဲ့တော့သူဒီဟိုလာကနေမှကျွန်တော်တို့တကူကကျွန်တော်တုံးတဲ့ပစ္စည်းလေးတွေပဲတကူကရှာပြီးဝယ်လာပေးခဲ့အဲ့လီရောတကယ်အမှတ်တရအောင်ဝမ်းနေတယ်ဆိုတာထပ်ပိုတဲ့စကားရှင်တော့အဲ့စကားကိုပဲကျွန်တော်တုံးပါတော်တော်စင်ပါကဝမ်းနေပြီပြီးတော့စိတ်တော်ဆင်းရဲစိတ်တက်ပါကြာသွားတဲ့အထီးကိုကျွန်တော်ဖြစ်သွားတယ်ဟောသူတို့နှစ်ယောက်ကကိုစီယာလွင်တို့တက်ခွဲကိုရောက်လာတာဘယ်လောက်ကြာပြီလဲပြီးတော့ဘလို့ဖြစ်ပြီးတော့ရောက်လာတာလဲဘလို့ရောက်လာတဲ့အချိန်ဒီဆက်တက်လာပဲဖြစ်မှာပဲရောက်လာတာရောက်လာပြီးတော့အဲကျွန်တော်တို့သူတို့ဆိုအစောပိုင်းရောက်လာတယ်မှာပါတယ်နှစ်ပတ်ကျော်15ရက်ရောက်16ရက်ရောက်မှာသူတို့တင်းနှံသွားတာတက်ခွဲရဲ့တာဝန်ရှိသူတယောက်အနေနဲ့ဒီအကိုတို့တက်ခွဲကဒီရဲဘော်နှစ်ယောက်ဆုံးရှုံးလိုက်ရတဲ့ပုံမှာဘာတွေများပြောချင်တာရှိလဲအစ်စ်ဖြစ်နေတာအစ်စ်ဖြစ်လာတယ်အဲလာပြီးတော့ဒီမှာစစ်ပညာကိုသင်တယ်ခက်ခဲသင်တယ်တော်ရတောင်းနဲ့မှာပြီးတော့သူတို့ဆက်အနာရှင်တွေကိုပြန်တိုက်ထုတ်ဖို့သူတို့ကျွန်တော်တို့တွေ調査ကြမှာပေါ့အဲ့ဒီအခြေအနေမျိုးမှာသူတို့ကရုပ်တရက်မမျော်လင့်မင်းနဲ့အဲ့လိုမျိုးဟိုတခုခုကြောင့်ဆုံးမသွားတဲ့အခြေအနေမျိုးမှာဟိုကျွန်တော်တို့ဟိုရုပ်တရက်တုံးအောင်ဆိုကျွန်တော်ဟိုဘာလို့လုပ်လို့ရမှာမသိကျွန်တော်ဆုံးအပ်ပြီးဟိုငါဖြစ်သွားတယ်ပေါ့နော်နောက်ပြီးတော့သူတို့ဟို body ကိုကျွန်တော်တို့မြင်ရတဲ့အခါမှာလည်းကျွန်တော်တကယ်တမ်းကျတော့စိတ်ကိုအင်မတန်တင်းထားတာကိုရဲဘော်တယောက်ဆုံးရှုံးရတာအတွက်ပေါ့နောက်တိုင်းမရှိတဲ့လူငယ်တယောက်အနေနဲ့ဆုံးရှုံးအောင်မျိုးအတွက်ပေါ့ဟိုတကယ်ဟိုလေကျွန်တော်အနေနဲ့ခြေထဲမှာတကယ်ဟိုအဆင်မပြေဘူးကိုရဲဘော်ဖြစ်နေတဲ့အတွက်လည်းတိုင်းမိတယ်လည်းပါတော်တော့ကျွန်တော်တို့ဟိုခံစားခက်တဲ့အခြေအနေမျိုးပါဒီဖြစ်စဉ်တစ်ခုလုံးပေါ်မှာခြုံငုံပြီးတော့အခုအနေနဲ့ဘာတွေများပြောချင်တာရှိလဲကားထွက်ခံနေမှာကျွန်တော်တို့မှားတဲ့စကားတခွန်းပဲရှိတယ်ခင်ဗျားတို့အားလုံးသင်္နန်းနှစ်ပတ်တာပြီးသွားလို့ရှိရင်ဒီကိုဘူရင်တက်ခွဲစကန်းကိုခမောက်ရောက်ပြန်ခဲ့ပါကျွန်တော်အဲ့ဒါပဲလိုချင်တယ်ခမောက်တခြားကကျွန်တော်မလိုချင်ဘူးဒါပေမဲ့အခုအချိန်နေရောမှာဆိုရင်တပတ်ခါဆိုရင်တို့မနက်ဖြန်ဆိုတင်နှန်းပြီးပြီပေါ့ဗျာတို့နာရီမနက်ဖြန်တို့နာရီရပါပဲအဲ့နာရီရမှာပဲတို့တင်နှန်းပြီးပါတင်နှန်းပြီးပြီးတော့တပတ်ခါမှာတို့စကန်းလူအဲ့မှာရှိတဲ့လူတွေကိုကျွန်တော်ပြန်ပြီးကျွန်တော်စကန်းကိုကျွန်တော်တင်နှန်းစင်းမွေးနဲ့တို့ကျွန်တော်ပြန်ခေါ်လာအောင်ပါဆိုတော့အဲ့ဒီသူတွေကျွန်တော်တွားရတယ်မှာ34ယောက်ပါကျွန်တော်စဉ်းစားအဲ့34ယောက်မှာကျွန်တော်ပြောရတဲ့စကားနှစ်ယောက်မပါလာတော့ဘူးပေါ့အဲ့ဒီအတွက်လည်းကျွန်တော်ကိုယ်တိုင်ကတင်းတန်းအားလုံးကိုပြန်လာစေချင်တဲ့ကျွန်တော်စိတ်ဆန္ဒမပြေဝခဲ့
ဒါကျွန်တော်တို့တကယ်ကိုဟိုကျွန်တော်ဥလို့တွေမှာမှတ်မိနေတဲ့စကားပဲအားလုံးခင်ဗျားတို့စကားကိုအားလုံးပြန်လာခဲ့ကြပါလို့ပြောတာသူတို့เนี่ยမပြန်လာခဲ့နိုင်ခဲ့ကြတော့ဘူးနောက်တစ်ချက်နောက်တစ်ချက်ကအဲ့တဏ္ဍာအများစုကတဏ္ဍာအစ်စ်တွေဖြစ်တဲ့အတွက်ကြောင့် PDF အလံမမြင်ဘူးကြောင် PDF အလံတိုင်ထူပြီးတော့လေးပေါ်မှာလွင့်နေတာမမြင်ဘူးကြောင်တဏ္ဍာအဟောင်းเนี่ยမမြင်ဘူးလေအဲ့လိုမျိုးကျွန်တော်အရင်စကန်ဟောင်းမှာတော့ကျွန်တော်က PDF အလံကိုမြင်ထူတာဖြစ်တဲ့ကြောင့်တို့ PDF အလံအလေးပြုရတယ် PDF အလံနေ့တိုင်းတွေ့မြင်ရတယ်ဒါပေမဲ့ဒီကျွန်တော်တို့တက်မတော်ရဲ့အလံပေါ့ဗျာ PDF ရဲ့အလံ PDF ပြည်သူ့ကာကွယ်ရေးတက်မတော်ရဲ့အလံဖြစ်တဲ့ကြောင့်ကျွန်တော်တို့တပ်သားတွေရဲ့အားလုံးကဒီအလံကိုဟိုဥထိပ်ပန်ဆင်ထားရတာဒါပေမဲ့ကြံခဲ့တဲ့တပ်သားတွေကဘာဖြစ်လဲဆိုတော့အဲ့ဒီအလံကိုသူတို့ဘဝမှာပထမဆုံးမျက်မြင်ကိုယ်တိုင်တွေ့ရတဲ့အခြေအနေကသူတို့ရဲဘော်နှစ်ယောက်လဲလျောင်းနေတဲ့အသက်မဲ့လဲလျောင်းနေတဲ့ခန္ဓာကိုယ်မှာလွှမ်းထားတဲ့ PDF အလံကိုသူတို့တွေ့ရတာဟိုနောက်ဆုံးအနေနဲ့အခုအနေနဲ့ပေါ့နော်ဒီပြည်သူတွေကိုပြောချင်တဲ့ရင်းနှီးရစကားတွေရှင်လဲပြောပြပါအောင်အခုပြည်သူလူထုဟာဒီအချိန်တွေမှာစစ်အာဏာရှင်တွေကိုတိုက်ထုတ်တဲ့တိုက်ပွဲတွေကိုဟိုအရန်လိုလားတောင်းတနေကြတဲ့အခြေအနေမျိုးပေါ့နော်အဲ့တော့အဲ့လိုအခြေအနေမျိုးရောက်ဖို့အတွက်သက်ဆိုင်သူတွေကပို့ပြီးတော့မြန်မြန်ဆန်ဆန်လုပ်ဆောင်ပေးကြပါတော်လိုင်းရို့ပို့ပြီးမြန်မြန်ဆန်ဆန်ဖြစ်စေခြင်းတိုက်ပွဲတွေကိုဟိုပြည်သူလူလိုလားတောင်းတနေတယ်လို့ကျွန်တော်အောက်ချိန်မှာရှိတဲ့ရဲဘော်တွေကလည်းအများဆုံးတိုက်ပွဲဝင်ခြင်းနဲ့စိတ်ဆန္ဒရှိကြတယ်ဆိုတော့ဟိုသက်ဆိုင်လူများကိုပဲကျွန်တော်ဒီကမေတ္တာရက်ခံရတာဟိုရှိနေတဲ့အခြေအနေမျိုးကနေပြီးတော့ဟိုဒီစစ်အနာရှင်တို့တိုက်ထုတ်ဖို့တော့ဟိုလိုရမယ်အကောင်းဆုံးစုစည်းကြပါဟိုအကောင်းဆုံးလောက်ဆိုတိုင်းမျိုးဆင်းနေပြီးတော့အမြန်ဆုံးတိုက်ပွဲတွေကိုအကောင်းနဲ့ပုံပေးကြပါလို့ကျွန်တော်ဒီကနေပြီးတော့မေတ္တာရက်ခံတယ်